ဇလန်လေးရဲ့အစမှာတော့ကိတ်လူခေါ်တဲ့ကောင်မလေးတယောက်နဲ့သူတငယ်ချင်းတွေကိုတွေ့ရမှာပါကိတ်မှာတငယ်ချင်း၄ယောက်ရှိပါတယ်အထက်ကတယောက်ကတော့ကိတ်ရဲ့တငယ်ချင်းမဟုတ်ဘဲနဲ့ကိတ်ရဲ့ချစ်သူပါသူတို့၅ယောက်ကတော့လေဆင်နှမောင်းတွေနဲ့ပတ်သက်ပြီးတော့သူတွေတနာလုံးလေးရှိတဲ့သူတွေပဲဖြစ်ပါတယ်အခုလဲလေဆင်နှမောင်းကိုဘယ်လိုနည်းနဲ့ပြေအောင်လုပ်ရမလဲဆိုတဲ့သူတွေတနာကိုလုပ်နေကြတာဖြစ်ပါတယ်အခုကတော့လက်တွေ့ကွင်းစင်ဆက်တတ်နေတာဖြစ်ပြီးတော့သူတွေရဲ့သူတွေတနာတွေကိုအကောင့်ထဲဖုံးမဲ့နေပါကိတ်ကလည်းလေဆင်နှမောင်းကိုအာရုံခံနိုင်တာသူပဲရှိတာကြောင့်လေဆင်နှမောင်းလာမဲ့နေရာကိုကြည့်နေပါတယ်ခဏကြာမှတော့ရှာတွေ့သွားပါပြီဒါကြောင့်သူတို့တငယ်ချင်းတစုလည်းလေဆင်နှမောင်းရှိရသူထွက်လာခဲ့ကြပါတယ်သူတို့ရဲ့အစီအစဉ်လေးကတော့လေဆင်နှမောင်းလာမဲ့လမ်းကြောင်းမှာဒါပါတဲ့ကရေစုံတဲ့ပေါင်နာမှုတ်တွေပုံလိုက်သွားချမှာပါပဲပေါင်နာမှုတ်တွေနဲ့အတူ GPS အသေးလေးတွေပါထည့်လိုက်ကြပါတယ်အကြောင်းကတော့အဲ့လိုမှလေဆင်နှမောင်းနဲ့ပတ်သက်ပြီးတော့မှန်းလို့ရမှာဖြစ်ပါတယ်ဟာဗီကတော့ GPS စောင့်ကြည့်ဖို့အတွက်ကွင်းမြင်ထဲမှာနေခဲ့ပြီးတော့ကိတ်တို့၄ယောက်ပဲလေဆင်နှမောင်းရှိရသူသွားပါတယ်ကိတ်တို့ကလေဆင်နှမောင်းကိုတသေးလေးလို့ထင်လို့အဲ့လိုလုပ်ခဲ့တာပါဒါပေမဲ့လေဆင်နှမောင်းကတသေးလေးမဟုတ်ဘဲနဲ့တော်တော်ပြင်းတဲ့လေဆင်နှမောင်းဖြစ်နေခဲ့ပါတယ်ဒါကိုသိတဲ့အချိန်မှာကိတ်တို့ကလည်းအတက်နိုင်ဆုံးထွက်ပြေးခဲ့ကြပါတယ်ဒါပေမဲ့ကားကနုံနေကြပြီးတော့မောင်းမရတော့ပါဘူးဒါကြောင့်ကိတ်တို့၄ယောက်ဟာကားပေါ်ကဆင်ပြေးရပါတယ်အဲ့ဒီလိုပြေးရကနေတငယ်ချင်း၂ယောက်ကလည်းလေဆင်နှမောင်းဆွဲဆုပ်တာခံလိုက်ရပါတယ်ကိတ်ကလည်းပေါင်ပါတွေးရှာရကြီးကြီးတစ်ခုဖြစ်သွားပြီးတော့ကိတ်ရဲ့ချစ်သူကလည်းကိတ်ကိုကာကွယ်ရင်းနဲ့လေဆင်နှမောင်းနဲ့ပါသွားပြန်ပါတယ်အဲ့ဒီနေ့ဖြစ်ရကတော့အသက်ရှင်ကျန်ခဲ့တဲ့ကိတ်ဟာဟာဖီအတွက်အိမ်မဆိုးကြီးတစ်ခုလိုဖြစ်လာခဲ့ပါတယ်ကိတ်တို့ကလည်းအဲ့ဒီနေ့နောက်ပိုင်းကစလို့အချင်းချင်းမတွေ့ဖြစ်ကြတော့ပါဘူးကိတ်ကတော့လေဆင်နှမောင်းနောက်လိုက်တာကနေရက်ပြီးတော့အိမ်ကိုလည်းနယူးယောက်ဘက်ကိုရွှေ့လိုက်ရပါတယ်အခုဆိုရင်တော့ကိတ်တယောက်ဟာမိုးလေဝသနဲ့ဇလားပေဒါမှာအလုပ်လုပ်ကင်နေပါပြီတရက်မှာတော့ကိတ်စီကိုအဲ့တဲ့တယောက်ကလာတွေ့ပါတယ်သူကတော့တခြားသူမဟုတ်ပါဘူးကိတ်နဲ့အတူသူတေသနာတွေလုပ်နေတဲ့ဟာဖီပဲဖြစ်ပါတယ်ဟာဖီလက်ကိတ်ကိုသူနဲ့သူသူတေသနာတွေပြန်လုပ်ဖို့ပြောပါတယ်ဒီတစ်ခါတော့ဟာဖီမှာတုံးပတ်မြင့်နီးပညာရှိနေခဲ့ပါပြီဟာဖီရဲ့အကြံကတော့အဲ့ဒီပညာကိုသုံးပြီးတော့ကိတ်နဲ့အတူလေဆင်နှမောင်းအကြောင်းကိုတေချာလေ့လာစောင့်ကြည့်ဖို့ပါပဲဒါပေမဲ့လည်းဖြစ်ပျက်ခဲ့တဲ့အတိတ်ကတရားတွေကြောင့်တတိယတဲ့ထပ်ဖြစ်မှာကြောင်းနေပြီးတဲ့ကိတ်ကတော့ဟာဖီကလန်ချက်ကိုညှင်းပယ်လိုက်ပါတယ်ဒါကြောင့်ဟာဖီလည်းပြန်သွားရပါပြီအဲ့ဒီညမှာတော့ကိတ်တယောက်သူချစ်သူနဲ့ပတ်သက်ပြီးတော့အိမ်မဆိုးမပါဘူးဒါကြောင့်ပဲကိတ်လဲလန်နိုးလာခဲ့ပါပြီ။သူနိုးလာတဲ့အချိန်မှာသူ့စီကိုစာရောက်ထားတာကြောင့်ဘာစာလဲဆိုပြီးတော့ကြည့်လိုက်ပါတယ်။ပို့ထားတဲ့သူကတော့ဟာဖီပဲဖြစ်ပါတယ်။ပို့ထားတာကအချိန်တစ်ပတ်ပဲပေးဖို့ဘာညာဆိုပြီးတော့တောင်းဆိုရဲစာပါ။ကိတ်လည်းခဏလောက်တော့စဉ်းစားနေပါသေးတယ်။အဲဒီနောက်မှာတော့ဟာဖီနဲ့လိုက်သွားဖို့သဘောတူလိုက်ပါပြီ။ဒီလိုနဲ့ပဲကိတ်နဲ့ဟာဖီတို့နှစ်ယောက်လေဆင်နှမောင်းကွင်းပြင်ကြီးဖြစ်တဲ့အိုကလာဟိုမားကိုရောက်လာခဲ့ပါတယ်။အိုကလာဟိုမားကိုရောက်ချိန်မှာတော့ဟာဖီကကိတ်ကိုသူ့ရဲ့အဖွဲ့သားတွေနဲ့မိတ်ဆက်ပေးပါတယ်။ဟာဖီရဲ့အဖွဲ့သားများစုကတော့ပညာတတ်ပါရဂူဘွဲ့ရလေတွေပဲဖြစ်ပါတယ်။ဒါကြောင့်လဲသူတို့အဖွဲ့တဲကိုမင်းကလေးတစ်ယောက်ဝင်လာမှကိုတိတ်မကြိုက်ကြဘူးဖြစ်နေပါတယ်။အဲ့ချိန်သူတို့နောက်ကိုရောက်လာသူကတော့တိုင်လာပါ။လာကတော့လေဆင်နှမောင်းတွေတဲ့ကို YouTube မှာနာမည်ရဖို့အတွက်ပြေးဝင်နေသူပါပဲ။အဲ့လိုဆိုလို့ YouTube ပေါ်ကောင်လို့တော့မထင်လိုက်ပါနဲ့။တိုင်လာကတကယ်ကိုနာမည်ကြီးတဲ့လေဆင်နှမောင်းဖန်တမပါ။သူ့ channel ဆိုရင်လည်း subscriber 100,000 ကျော်ရှိနေပါတယ်။ဘလို့ပဲပြောပြောကိတ်ကတော့မြောက်ကြွမြောက်ကြွနဲ့တိုင်လာကိုတစ်စမ်းမှကြည့်မရခဲ့ပါဘူး။ဟာဗီကလည်းသူ့လေဆင်နှမောင်းစီကိုသွားတော့မှမို့လို့ဘယ်ဘက်မှလေဆင်နှမောင်းတိုင်နိုင်လောက်မလဲဆိုတာကိုကိတ်ကိုရှာကြည့်ခိုင်းပါတယ်။ကိတ်ကလည်းမြခင်းပြင်းနဲ့ရက်နေပြီးတော့တိတ်ကြီးနှစ်ခုတည်းကလေဆင်နှမောင်းဖြစ်တော့မဲ့တိတ်ကိုမှန်းကြည့်လိုက်ပါတယ်။အထက်ကတိုင်လာကလည်းကိတ်ကိုစကားလှမ်းပြောပါတယ်။စကားပြောလို့နေမဟုတ်ပါဘူး။ဘယ်ဘက်သွားမှလဲပါမေးလိုက်တာပါ။ကိတ်ကလည်းအရှိဘက်ကကောင်းတယ်လို့ပြန်ပြောပါတယ်။ဒါပေမဲ့ကိတ်တို့ဖွဲ့ကတော့အနောက်ဘက်ကိုပဲထွက်လာတာပါ။ဒါကိုစောင့်ကြည့်နေတဲ့တိုင်လာကလည်းသူ့ဖွဲ့ကိုခေါ်ပြီးတော့ကိတ်နောက်ကိုလိုက်လာလိုက်ပါတယ်။ခဏကြာမှာတော့သူတို့နှစ်ယောက်လုံးလေဆင်နှမောင်းကြီးနောက်ကိုရောက်လာခဲ့ပါပြီ။ကိတ်တို့ဖွဲ့ကတော့သုံးဖွဲ့ခွဲပြီးတော့လေဆင်နှမောင်းရဲ့ 3D illusion ပုံကိုယူဖို့တွားကြပါတယ်။ကျန်တဲ့နှစ်ဖွဲ့ကတော့သူတို့တာဝန်ကိုကောက်ကောက်လုံးနိုင်ပေမဲ့ကိတ်နဲ့ဟာဗီတို့ကတော့မလုံနိုင်ခဲ့ပါဘူး။အချောင်းကတော့ data ပုံရိပ်ဖန်ဆက်ကြီးကိုနေရာချမယ်ဆိုကမှကိတ်ကဖြစ်ခဲ့တာတွေကိုတွေးပြီးတော့အရန်ကြောက်နေလို့ပါ။ကြောက်တာကလည်းကြောက်ရုံနဲ့မဟုတ်ဘဲနဲ့ကားမောင်းပြီးပါပြေးတော့ပါတယ်။ဒါကြောင့်လေဆင်နှမောင်းနဲ့ data တွေကိုယူလို့မရတော့ပါဘူး။အဲ့ချိန်တိုင်လာတယောက်ကတော့သူ့ဖွဲ့သားတွေနဲ့လေဆင်နှမောင်းနဲ့ကိုတိုးဝင်ပါတယ်။အဲ့ပြင်လေဆင်နှမောင်းအလေရောက်တော့မီရှူမီဘက်တွေပါဖောက်လိုက်ပါသေးတယ်။ကိတ်လည်းလေဆင်နှမောင်းနဲ့ကနေအသက်ရှင်လျက်ထွက်လာတဲ့တိုင်လာကြောင့်အံ့ဩနေရပါပြီ။အဲ့ဒီနောက်မှာတော့ကိတ်တယောက်အလုပ်ပြတ်သွားလို့စိတ်ညစ်နေတဲ့ဟာဗီကိုပြန်တောင်းပန်ရပါတယ်။ဟာဗီလည်းကိတ်ကိုဘာမှပြန်မပြောတော့ပါဘူး။ဒီလိုနဲ့ပဲအင်းညားတညလုံးအနားယူလိုက်ကြပါပြီ။ကိတ်ကတော့နားလာတော့တိုင်လာနဲ့ရပ်ဖြစ်လိုက်ပါသေးတယ်။အချောင်းကတော့တိုင်လာကကိတ်ကိုလမ်းမညွှန်ရကောင်းလာဆိုပြီးတော့ရန်လုံးလို့ပါ။နောက်တစ်ခါမှာတော့ရစ်လို့ခေါ်တဲ့သူနဲ့စကားပြောနေတဲ့ဟာဗီကိုတွေ့ရပါပါ။ရစ်ကတော့ဟာဗီတို့ရဲ့တထေးပါပဲ။သူကတော့လေဆင်နှမောင်းတွေကနေဟာဗီတို့ယူလာတဲ့ data တွေကိုသုံးပြီးတော့ငွေရှာနေတဲ့သူပါ။တနည်းပြောရမယ်ဆိုရင်လေဆင်နှမောင်းကြောင့်ဒုက္ခရောက်နေတဲ့သူစီကနေအမျက်ထုတ်ပြီးတော့စီးပွားရှာနေတဲ့သူပါပဲ။ကိတ်ကလည်းဟာဗီတို့နဲ့စကားလာပြောဖို့လုပ်ပေမဲ့ဟာဗီကတော့ရစ်အကြောင်းကိတ်ကိုမသိစေချင်တာကြောင့်စကားပေးမပြောပါဘူး။ဒါနဲ့ပဲကိတ်လည်းပြင်မှာထွက်ဆောင်နေပါတယ်။ကိတ်တယောက်ပြင်မှာရက်နေတော့မှာပဲတိုင်လာကသူ့ကိုစကားလာပြန်ပြောပါတယ်။တိုင်လာလည်းကိတ်ကြည့်နေတဲ့တိမ်ကြီးကလေဆင်နှမောင်းဖြစ်မှလာလို့ကိတ်ကိုမေးကြည့်လိုက်ပါတယ်။ကိတ်ကတော့မဖြစ်နိုင်ဘူးဆိုပြီးပဲဖြစ်ပေးလိုက်ပြီးတော့တိုင်လာနာကနေထွက်သွားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ကိတ်တယောက်ဟာဗီတို့ကိုခေါ်ပြီးတော့အစောကြီးကကြည့်နေတဲ့တိမ်တက်စီကိုသွားပါတယ်။တိုင်လာကလည်းသူ့လူတွေကိုခေါ်ပြီးတော့ကိတ်နောက်ကိုလိုက်သွားပါတယ်။အဲ့ဒီတိမ်ကြီးကတော့လေဆင်နှမောင်းပုံစံပြောင်းသွားပါပြီ။ဖြစ်ရှင်တော့အမှားလေဆင်နှမောင်းဖြစ်နေတဲ့အပြင်တစ်ခုနဲ့တစ်ခုသွားတဲ့ဘက်ချင်းကလည်းမတူကြပါဘူး။ဒီတစ်ခါမှာတော့တိုင်လာနဲ့ကိတ်နဲ့ပိုပြင်းမဲ့ထင်းနဲ့လေဆင်နှမောင်းကိုရွေးတာကွာသွားကြပါတယ်။ဒါနဲ့ပဲနှစ်ဖွဲ့လုံးကသွားတာချင်းမတူတော့ပါဘူး။ဖြစ်ရှင်တော့တိုင်လာလိုက်တဲ့လေဆင်နှမောင်းကပျက်စီးသွားပြီးတော့ကိတ်လိုက်တဲ့လေဆင်နှမောင်းကပူအားပြင်းလာခဲ့ပါတယ်။ဒီတစ်ခါမှာတော့ကိတ်တို့လည်းသုံးဘက်မြင်ပုံရဖန်ဆက်ကိုကောင်းကောင်းဆင်လို့ရသွားပါပြီ။ဒါပေမဲ့တိတ်ပြင်းတဲ့လေဆင်နှမောင်းကြောင့်တိတ်မလို့တော့ဖြစ်သွားရပါသေးတယ်။ကန်ကောင်းချင်းတော့လေဆင်နှမောင်းကကိတ်တို့ကိုမထီသွားဘဲနဲ့မြို့လေးတစ်မြို့တည်းပဲဝင်သွားပါတယ်။ကိတ်တို့ကတော့တေကံမရအသက်မပြောက်တော့ပေမဲ့မြို့လေးကတော့အတော်လေးကိုပျက်စီးသွားခဲ့ပါတယ်။ကိတ်နဲ့ဟာဖီလည်းမြို့ထဲသွားပြီးတော့မြို့ထဲမှာရှိနေတဲ့လူတွေကိုကူညီပေးပါတယ်။ဖြစ်ရှင်တော့မြို့ထဲမှာတိုင်လာနဲ့တွေ့ပါတယ်။ဒီတစ်ခါတော့တိုင်လာကကိတ်နောက်ကိုလိုက်နေတာမဟုတ်တော့ပါဘူး။မြို့ထဲမှာနေတဲ့ဦးလေးဖြစ်သူအိမ်ပြတ်သွားလို့ဦးလေးကိုလာကူပေးတာပဲဖြစ်ပါတယ်။တိုင်လာကကိတ်ကိုဟာဖီတို့လူမျိုးနဲ့ပေါင်းနေလို့ဆိုပြီးတော့ပြောပါတ
ကိကလည်းအနေဆုံးတော့သူပေါင်းနေတဲ့အဖွဲ့ကတိုင်လာတို့လိုပေါ်ပင်သမားတွေထက်ကောင်းတယ်လို့အလှုပ်လိုက်ပါတယ်ဒါပေမဲ့နောက်မှကဲတိလိုက်ရတာကတိုင်လာတို့အဖွဲ့ကယူကျူကရတဲ့ငွေတွေအားလုံးကိုလေစင်တမောင်းကြောင့်ဒုက္ခရောက်နေတဲ့သူတွေအတွက်သုံးနေတယ်ဆိုတာပါပဲကိလည်းတိုင်လာပြောခဲ့မိတာတွေအတွက်နှောင်းနှားရနေမိပါတယ်ဒါပေမဲ့ပြန်တော့မတောင်းမဲ့ပဲနဲ့ဟော်ရဲတဲ့ပဲသွားနေလိုက်ပါတယ်ညာရောက်တဲ့အချိန်မှာတော့တိုင်လာကကိကိုမုတ်လာပို့ပေးပါတယ်ကိလည်းအစာပိုင်းတော့ချိန်မိုးနေပေမဲ့ကြာကြာမချိန်မိုးနိုင်ပါဘူးတိုင်လာကလည်းကိကိုပြောရအောင်ဆိုပြီးတော့နွားရန်တပ်ပွဲလိုက်ပြပါတယ်တိုင်လာကတော့နွားရန်တပ်ပွဲသွားဖို့ကကိအတွက်ပထမဆုံးလို့ထင်တာပါဒါပေမဲ့ကိကဒီနယ်ဘက်မှာကြီးလာတာတိလိုက်ရချိန်မှာတော့သူ့သွေးသူရှက်မိပါသေးတယ်ကိကတော့တိုင်လာနဲ့စကားပြောရင်းနဲ့အချိန်တွေတောင်မေ့နေခဲ့ပါပြီအဲ့ဒီအချိန်မှာပဲကိတို့နောက်မှာလေစင်နှမောင်းတစ်ခုတိုက်လာပါတယ်ကိတို့ကလည်းသူ့ကိုလက်လက်မိတလောက်လိုက်ခေါ်ပြီးတော့လေစင်နှမောင်းလက်ကနေလွတ်အောင်ရေကူးကန်လွတ်ထဲကိုဝင်ပြေးသွားပါတယ်အဲ့ဒီလိုပြေးတဲ့အချိန်မှာကိတို့ရဲ့ညွှန်ကြားချက်တွေကိုလိုက်နာတဲ့တာမီနှစ်ယောက်ပဲလေစင်နှမောင်းလက်ကနေလွတ်သွားပြီးတော့ကျန်တဲ့သူတွေအားလုံးဟာလေဝကြီးတွေကိုပါသွားကြပါပြီလေစင်နှမောင်းညင်သွားတဲ့အချိန်မှာတော့ရေတက်ဖွဲ့နဲ့ကယ်ဆယ်ရေးတက်ဖွဲ့တွေအားလုံးကအဲ့ဒီကိုရောက်လာခဲ့ကြပါတယ်ဟာဗီတို့လည်းကိရှိယာကိုရောက်လာကြပါတယ်ဟာဗီကတော့တိုင်လာကိုသဘောမချတာကြောင့်တိုင်လာနဲ့အတူရှိနေလို့ဆိုပြီးတော့ကိကိုအပြစ်ပြောပါတယ်ကိကလည်းဟာဗီတို့ကိုဘာဖြစ်လို့လူစိုးရီနဲ့တွဲလို့နေတယ်လဲဆိုပြီးတော့မေးပါတယ်အမှန်တော့ကိကရဲအကြောင်းကိုလိုင်းမော့ကနေရှာကြည့်ပြီးတော့မကောင်းတဲ့ကောင်မှတည်သွားတာပါဟာဗီကလည်းအားကြမခံဆိုပြီးတော့သူတို့ငငယ်တုန်းကဖြစ်ခဲ့တဲ့ကိစ္စဟာကိအပြစ်ပါလို့ပြောနေခဲ့ပါတယ်ကိကလည်းဟာဗီပြောတာကိုစိတ်ဆိုးသွားပြီးတော့ထွက်သွားခဲ့ပါတယ်ဒါပေမဲ့သူ့ဘာသူထွက်သွားတာမဟုတ်ဘဲနဲ့ဟာဗီရဲ့ကားကိုပါယူသွားပါသေးတယ်ကိသွားတဲ့နေရာကတော့တခြားနေရာမဟုတ်ပါဘူးသူ့ရဲ့အမေအိမ်ကိုပါကိရဲ့အမေဖြစ်သူမစ္စကာတာကလည်းကိပြန်လာလို့ဝမ်းသာပြီးတော့ပြင်ဆင်ရှိတာတွေကိုပြင်ဆင်ပေးနေခဲ့ပါတယ်ကိရောက်ပြီးတိတ်မကြခင်မှာပဲတိုင်လာလဲရောက်လာခဲ့ပါတယ်တိုင်လာကတော့ကိရဲ့အိမ်နေရာကိုလိုင်းဘော့ကသတင်းတွေကနေရှာဖတ်ပြီးတော့ရောက်လာခဲ့တာပါကိရဲ့အမေကလည်းတိုင်လာကိုတညာအိတ်ဖို့ခေါ်လိုက်ပါတယ်တိုင်လာကလည်းကိမီပြောတဲ့စကားကိုသူ့ရခမပြောတဲ့စကားလိုမျိုးမျိုးဝဲမကျနားထောင်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ကိလေတိုင်လာနဲ့အတူသူ့ရဲ့သူတေသနာတွေစုထားတဲ့ဂူရောင်ထဲမှာစကားပြောနေခဲ့ပါတယ်တိုင်လာကလည်းကိလှုပ်ထားတဲ့သူတေသနာတွေကိုယူကြည့်မိပါတယ်အဲ့ဒီလိုကြည်ရင်ကနေကိရဲ့တငယ်ချင်း၃ယောက်ဆုံးသွားတော့ကသူတေသနာအကြောင်းကိုတိုင်လာသိသွားခဲ့ပါတယ်တိုင်လာကလည်းအဲ့ဒီ project ကတကယ်ဖြစ်နိုင်ကြောင်းကိကိုပြောပြီးတော့နောက်ထပ်လုပ်ဖို့ထပ်ပြောပါတယ်ဒါပေမဲ့ကိကတော့တိုင်လာကိုအော်ထုတ်လိုက်ပါပြီတိုင်လာကလည်း agency မောင်းထုတ်ခံလိုက်ရတာကြောင့်ပြန်ထွက်သွားဖို့လုပ်ပါတယ်အဲ့ဒီအချိန်မှာပဲကိတယောက်စိတ်ပြောင်းသွားပြီးတော့တိုင်လာကိုသူတေသနာပြန်လုပ်မယ်လို့သဘောတူလိုက်ခဲ့ပါတယ်ဒီလိုနဲ့ပဲသူတို့နှစ်ယောက်သူတေသနာတွေကအစာပြိုးလာခဲ့ပါတယ်အရင်ဆုံးအနေနဲ့သူတို့နှစ်ယောက်သာပေါင်နာမှုတွေအများကြီးကိုတောဖို့လုပ်ပါတယ်ကိကတော့အဲ့ဒီပေါင်နာမှုတွေကိုဘယ်လိုနည်းနဲ့လေစင်နှမောင်းနဲ့ထည့်ရမလဲဆိုတာကိုမတွေးမိသေးပါဘူးဒါကြောင့်တိုင်လာလည်းလေစင်နှမောင်းကြားတဲ့အချိန်မှာသူ့ရဲ့ special car နဲ့ကိကိုလေစင်နှမောင်းနဲ့ကိုခေါ်သွားပါတယ်ကိကလည်းလေစင်နှမောင်းနဲ့ရောက်တော့မြေကြီးကိုကုတ်ထားတဲ့စက်တမျိုးပါတာကြောင့်အနေရကင်းပါတယ်ဒါပေမဲ့သူတို့ပေါင်နာမှုတိုးတဲ့အကြံကလေစင်နှမောင်းကိုရက်အောင်မလုပ်လိုက်နိုင်ခဲ့ပါဘူးဒါနဲ့ပဲကိတို့ကလည်းနောက်တနည်းကိုထပ်စင်စားပါတယ်ဒီတစ်ခါကတော့သူတို့အကြံကလေစင်နှမောင်းနဲ့ကစုထိုင်းစားကိုငွေယူဖွဲ့လာအောင်လုပ်ဖို့ပါပဲပေါင်နာမှုကတော့ငွေယူဖွဲ့ပြီးရတဲ့နောက်မှာတုံးပါပါငွေယူဖွဲ့ဖို့ဆိုတာကလည်းလေစင်နှမောင်းနဲ့မှမိုးရဘူးလို့ပါတယ်ကိတို့ကတော့ဘယ်လိုလုပ်ရမလဲမသိပါဘူးဒါပေမဲ့ကိရဲ့မိကလည်းသမားရီမိုးရအောင်တုံးတဲ့ဓာတ်ပစ္စည်းတမျိုးကိုတုံးဖို့အကြံပေးပါတယ်ကိတို့လည်းအဲ့ဒီအကြံကိုလက်ခံလိုက်ပါပြီအဲ့အချိန်ပဲဟာဗီရောက်လာပြီးကိကိုပြောခဲ့တာတွေအတွက်တောင်းပန်ပါတယ်အမှန်တော့ဟာဗီလည်းရင်းနဲ့အလုပ်တွဲမလုပ်ချင်ခဲ့ပါဘူးဒါပေမဲ့ငွေအရင်းနှီးလိုလိုသာတွဲလုပ်ခဲ့တာဖြစ်ပါတယ်ကိကလည်းဟာဗီကိုသူ့နဲ့အတူအလုပ်လုပ်ဖို့ခေါ်ပါသေးတယ်ဒါပေမဲ့ဟာဗီကတော့ကိရဲ့ကမ်းလှမ်းချက်ကိုညှင်းပဲ့ပြီးတော့ထွက်သွားလိုက်ပါတယ်ဒါနဲ့ပဲကိကလည်းတိုင်လာနဲ့အတူသူ့တေသနာတွေဆက်လုပ်ခဲ့ပါတယ်တိုင်လာကလည်းသူ့ဖွဲ့သားတွေကိုသူ့တို့သူ့တေသနာတွေအတွက်ကူပေးဖို့လက်ခေါ်လိုက်ပါတယ်ဒီလိုနဲ့ပဲအားလုံးဟာတညီတညွတ်ထဲလုပ်လိုက်တာခဏလေးအတွင်းမှာပဲသူ့တေသနာအတွက်လိုအပ်တာတွေအားလုံးကိုပြင်ဆင်ပြီးသွားပါပြီကံကကောင်းချင်တော့တက်တက်ဆန်ဆန်အဲ့ချိန်မှာပဲလေစင်နှမောင်းတစ်ခုဖြစ်ဖို့အကြောင်းဖန်လာခဲ့ပါတယ်ကိတို့ကလည်းသူ့တို့သူ့တေသနာကိုစမ်းတက်ဖို့လေစင်နှမောင်းရှိရာကိုအဖွဲ့လိုက်ကိုခေါ်သွားပါတယ်တစ်ဖက်မှာတော့ဟာဗီတို့ကလည်းသူ့တို့အလုပ်လုပ်ဖို့လေစင်နှမောင်းစီကိုသွားနေပါတယ်လေစင်နှမောင်းနားရောက်ချိန်မှာတော့ကိတရာဆက်မလုပ်ရဲတော့ပါဘူးအကြောင်းကတော့ဒီတစ်ခါလေစင်နှမောင်းဟာတော်တော်လေးကိုပြင်ရကြည့်တာကြောင့်ပါဟာဗီကလည်းသူ့လို့သူ့လို့ဖို့လုံရင်ကနေလေစင်နှမောင်းနဲ့ကိုပါသွားပါတော့တယ်ပိုဆိုးချင်တော့လေစင်နှမောင်းတိုက်လာတဲ့လမ်းကြောင်းမှာဆက်ရုံတစ်ရုံလေးရှိနေပါသေးတယ်ဒါကြောင့်ကိတို့ဖွဲ့ရောဟာဗီတို့ဖွဲ့ရောအကုန်လုံးလေစင်နှမောင်းနဲ့လွတ်အောင်ပြေးကြရပါတယ်ကံကောင်းချင်တော့လေစင်နှမောင်းသွားတဲ့လမ်းကြောင်းကပြောင်းလဲသွားတာကြောင့်သူ့တို့လည်းလွတ်သွားပါပြီဒါပေမဲ့ဒီတစ်ခါလေစင်နှမောင်းဦးတည်နေရကမြို့ကြီးတစ်မြို့ကိုပါကိတို့ကလည်းမြို့သူမြို့သားတွေကိုအချိန်မီကယ်ရအောင်ဆိုပြီးတော့သူ့တေသနာအတွက်လိုအပ်တာတွေတင်ထားတဲ့ကားနဲ့ပဲမြို့စီကိုသွားပါတယ်ဟာဗီကလည်းကိနဲ့အတူလိုက်သွားချင်ပါတယ်ဒါပေမဲ့သူ့ပါတနာကပြေးမသွားတာကြောင့်ဟာဗီလည်းပါတနာဖြစ်သူကိုထားပစ်ခဲ့ပါပြီဒီလိုနဲ့ပဲသူတို့အားလုံးမြို့စီကိုအမြန်သွားကြပါတယ်မြို့ထဲမှာလည်းလေစင်နှမောင်းအချက်ပေးစနစ်ဖွင့်နေပြီဖြစ်တာကြောင့်မြို့သူမြို့သားအားလုံးလည်းဘေးလွတ်ရာကိုပြေးနေကြရပါပြီကိတို့ကလည်းမြို့သူမြို့သားအားလုံးကိုရွှေရှင်တွေကိုခေါ်သွားကြပါတယ်ဒါပေမဲ့အန်ရီတော့မကင်းသေးပါဘူးအကြောင်းကတော့ရွှေရှင်ယုံကလည်းအဲ့လောက်မခိုင်လို့ပဲဖြစ်ပါတယ်ကိကလည်းကြံရမရတဲ့အစုံတန်လာရဲ့ကားပေါက်ကိုပြေးတက်သွားပါတယ်သူ့ရဲ့အကြံကတော့သူ့တေသနာအတွက်လိုအပ်တာတွေလည်းရှိနေပြီဖြစ်လို့တခါတည်းသူ့တေသနာပါပြေးလုလိုက်ဖို့ပါပဲဒါကိုသိတဲ့တန်လာကလည်းကိကိုတားဖို့လုပ်ပေမဲ့မမီတော့ပါဘူးဒါကြောင့်တန်လာတို့လည်းကိအတွက်ဖြစ်ဖြစ်အတန်အိုင်ဆိုပြည်သူတွေကိုကောက်ွက်ထားဖို့ဆုံးဖြတ်လိုက်ပါတယ်တန်လာကလည်းသူတို့ခေါ်လာတဲ့သူတွေအားလုံးကိုရွှေရှင်ယုံနဲ့အနောက်ဘက်ချမ်းမှာစုခိုင်းပြီးတော့ဝတ်ထားခိုင်းလိုက်ပါတယ်အကြံကတော့လေစင်နှမောင်းကအရှိဘက်ကနေလာနေတာဖြစ်လို့ပါဖြစ်ချင်တော့တန်လာတို့အားလုံးဝတ်ပြီးသွားချိန်မှာပဲယုံကြည်ရဲ့ရှိဘက်နေရန်လည်းပွင့်ထွက်သွားခဲ့ပါပြီကိကလည်းလေစင်နှမောင်းနားကိုရောက်သွားပြီးဖြစ်ပါတယ်လေစင်နှမောင်းနဲ့မပါသွားအောင်လို့ကားကိုပျောက်စုချလိုက်ပါတယ်အဲ့ဒီနောက်မှာတော့ကားပေါ်မှာပါလာတဲ့ပစ္စည်းအလုံးကိုလေစင်နှမောင်းနဲ့ကိုထည့်ပြဖို့လုပ်ပါတယ်ကိကလေစင်နှမောင်းနဲ့ကိုပြစ်ထည့်လိုက်တဲ့ဓာတ်ပစ္စည်းတွေကြောင့်လေစင်နှမောင်းနဲ့မှာငွေယူဖက်ပြီးတော့မိုးရွာနေပါပြီကိလည်းပါလာတဲ့ပေါင်နာမှုအဘူးတွေကိုဖွင့်ပြီးတော့လေထဲမြှောက်ဖို့လုပ်ပါတယ်ဒါပေမဲ့အဖုံးကျင်နေတာကြောင့်ဖွင့်မရတော့ပါဘူးခဏလောက်ကြာပြီးတဲ့အချိန်မှာတော့ပေါင်နာဘူးဖုံးတွေပွင့်သွားပြီးတော့လေထဲမြှောသွားပါပြီကိရဲ့ကလည်းမြေကြီးတဲ့ကုတ်ထားတဲ့ဂျာကားကိုနှစ်ပြန်သုံးပြန်လောက်ဂျုံပစ်လိုက်ပါသေးတယ်ဒါပေမဲ့ကိကတော့ခပတ်တေချာပတ်ထားတာကြောင့်ပြဿနာမရှိလိုက်ပါဘူးကံကောင်းချင်တော့ကိရဲ့သူတေသနာကအလုပ်ဖြစ်သွားပြီးတော့လေစင်နှမောင်းကြီးလည်းပြက်ပြဲသွားခဲ့ပါပြီဒါကြောင့်တန်လာတို့လည်းအသက်ဘေးကနေလွတ်သွားကြပါပြီတန်လာတို့အုပ်စုတွေနဲ့တခြားပြည်သူတွေကလည်းကိကိုဝိုင်းပြီးတော့ချီးမွမ်းနေကြပါတယ်အဲဒီနောက်မှာတော့ကိလည်းနယူးယောက်ကိုပြန်ဖို့လေးစိတ်သွားခဲ့ပါတယ်သူ့ကိုလေးစိတ်လိုက်ပို့ပေးတဲ့သူကတော့ဟာဗီပဲဖြစ်ပါတယ်တန်လာကလည်းဟိုရောင်ရောင်ဒီရောင်ရောင်နဲ့ပါလာပါသေးတယ်ဟာဗီလည်းမျိုးရောက်ရင်လူတွေကအစုံပြောက
ြမ်းမှာဖြစ်လို့ဘယ်သူစကားမှနားမထောင်ဖို့အတွက်ကိတ်ကိုနားချပါလိမ့်ကိတ်ကလည်းဟာဗီပြောတာကိုနားထောင်ပါလိမ့်အဲ့နောက်မှာတော့ကိတ်လည်းလေရင်စီးဖို့ထွက်လာခဲ့ပါပြီတိုင်လာကလည်းအိပ်ပြတ်မလို့လို့နဲ့မပြတ်နိုင်တော့ဘဲနဲ့ကိတ်နောက်ကိုလိုက်ဖို့စဉ်းစားမိပါတယ်ဖြစ်ချင်တော့အဲ့ဒီအချိန်ကြောင်းမှာလေစင်နမောင်းတစ်ခုဖြစ်မလို့ဖြစ်လာခဲ့ပါပြီဒါကြောင့်လေကြောင်းလိုင်းကလည်းကိတ်စီမဲ့လေကြောင်းခီးစင်ကိုဖြတ်သိမ်းလိုက်ရပါပြီကိတ်ကလည်းလေကြောင်းခီးစင်ပြတ်သွားရပြီဖြစ်လို့တိုင်လာနဲ့အတူမျိုးတဲကိုပြန်လာလိုက်ရင်းနဲ့ဆန်လန်လေးကလည်းပြီးဆုံးသွားခဲ့ပါပြီအဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုထူးပင်ကျေးဇူးတင်ရှိရပါတယ်နော်နောက်ထပ်လည်းဒီလိုဇလန်ကောင်းတွေကိုကျွန်တော်ရဲ့ channel လေးကနေတင်ဆက်ပေးအောင်မှာမို့လို့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးပြုလုပ်ပေးကြဖို့ဖိတ်ခေါ်လိုက်ပါစေနော်